ကိုယ့်ရဲ့ချက်လာချက်စနှစ်ခုဒီလိုရှင်းအကမဟာပန္နိတမောဂုဆရာတော်ဖျားကြီးခေါ်ကြတော်မူသောမတုဆေဝါတရားတော်ရှင်မကတ္တဝါကြီးကဘယ်ရခင်ကုရမေကြီးမဲတယ်လို့ကိုမြတ်ကမောင်းနိုင်လို့မှတ်ပါပါရှင်ဘုရားအိခါဘုရားနေတော့ကညာတာလေသိဖြစ်တာပါ ကျွန်တော်နေရာမှာမြန်မာစကားနဲ့ဗျာညောင်းတာသိဖြစ်ကြတယ်နောက်ရှင်လေးကတိတ်ခါဖို့ဒီပေါ်ရင်တိုးလိုက်တော့မြန်မာနဲ့ဆက်ဆံသွားတောင်းဖြစ်သွားတော့ညောင်းတာဖြစ်နေသွားတယ်ဗျာအဲ့ဒါဘာကြောင့်ပါလိမ့်မလို့ခင်ဗျားမေးတာပါမှန်ပါပါတိတ်ခါဖို့နေရင်ကတော့ဗာတဲ့မှန်ပါပါဗျာတိတ်ခါဖို့ရဲ့မြားလာပါရဲ့ ရန်တာဖြစ်နေပါလေဆိုတော့ကိုမြင့်တို့အလုံးလေးရကျောင်းပေါ်မှန်ပါတကယ်တိတ်ခါလို့နေရမှာတော့ရှင်တဲ့ရန်တာတွေဖြစ်လိုက်ကြတယ်နေရာတွေမဟုတ်ပါဘူးသူတိတ်ခါလို့ပြောရရှင်များကတိုးကလုံးလိုက်တဲ့အခါတိတ်ခါဟုတ်ပြီးသိညာအဲ့ဒီညာသွားတဲ့အခါကျတော့ရန်တာကဖြစ်နေသွားတာဒါပေမဲ့အကြောင်းကြောင့်ပါလိမ့်မယ်လို့မမိုင်းတို့ကိုမြင့်တို့မေးမှန်ပါ ဒီရဟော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 
ပါတယ်တရားသူဒီပေါ်လာတဲ့အတွက်ဉာဏ်ကအဖြစ်နေတယ်ရှင်းမလားပါတယ်နောက်ကဓမ္မတွေတခါမှမဟုတ်ဘူးသေးတဲ့ဥစ္စာကိုကိုလုတ်ထားတဲ့ဥစ္စာနဲ့ကျင်ရာရှိကျင်ဖို့တိုးရာရှိတိုးဖို့ကိုဆရာဘုန်းကြီးကသတိပေးတာလို့ဆိုတာဒီတိုင်းမှတ်ရမယ်။မှန်ပါဘူး။အလုံးမလို့တဲ့ပုဂ္ဂိုလ်ဒီတရားဟောဖို့မလိုပါဘူး။မှန်ပါဘူး။အလုံးလုံးနေတဲ့ပုဂ္ဂိုလ်ကျတော့ပြောရလိမ့်မယ်တဲ့။အဲ့တော့ဒီဖြစ်ပျက်ကိုမြင်လား။အလုံးလုံးနေတဲ့ပုဂ္ဂိုလ်မှလား။တရားတွေကဖြစ်ပျက်နေလို့ဝင်နှောက်ဖြစ်တာ။မောင်းနေမှတ်တာ။မှန်ပါဘူး။တရားတွေကရှင်းပြမြန်မှုနောက်ဖြစ်တယ်တဲ့အတုဝင်မှန်ပါဒီအလုံးထဲဝင်လာတာနောက်ကရေကမလေးဥဒိယဘေးကညာမှာဝင်လာရှင်းညာမှန်ပါဦးရှင်ရှင်းပြမြန်တာဥဒိယဘေးကညာမှာဟုတ်လားမှန်ပါပြင်းမြင်နေတော့မှာတဲ့အဓိကကပဋိယုကဆိုတော့ဝင်တတ်ကွာအတုဝင်တတ်တယ်နိဗ္ဗာန်အတုဝင်တတ်တယ်ပြောမှန်ကြိလင်မှတ်ထားကြပါမှန်ပါဖြစ်တဲ့မြင်တော့နိဗ္ဗာန်တုဝင်တတ်ရှင်းမလားရှင်းပါအဲ့ဒီဖြစ်ပြမြင်နေတော့နိဗ္ဗာန်တုဝင်လာတော့ဩတာနိဗ္ဗာန်ပဲဆိုပြီးကလာကိုမြင်တရားရက်ပါလိမ့်မှန်ပါငါတော့ဖြင့်သောတာပတိမဆိုင်ကြီးနိဗ္ဗာန်မြင်ပြီးသူပြေရိုက်တာတရားကတော့ဥဒိယပြေဖြစ်တဲ့ဆိုတော့မောင်းနိုင်ပင်သုံးမှုဆုံးပြီလားသုံးပြီပါမဆုံးသေးတဲ့ပါတရားဓမ္မတွေမှတ်ထားစမ်းပါတဲ့နိဗ္ဗာန်အတူဝင်လာမှန်ပါမဆုံးသေးဘာဝင်လာနိဗ္ဗာန်အတူဝင်လာတယ်ဆိုလို့ကြာအေးမောင်ကမန်းတို့ကိုရှင်းလို့သိချင်မှတ်ရမယ်မှန်ပါအဲတတိပေးတဲ့တရားနော်မှန်ပါရောင်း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 ရှင်းနေတော့မှမေးတဲ့အခါကျတော့မှတရားနိဗ္ဗာန်နဲ့အတူတူဝင်လာတယ်ကွာပဲချင်းဝင်လာပါလိမ့်မယ်အဲဖြစ်တဲ့ဆိုတော့ဥဒိယဘေးရဟုတ်လားအဲဒီဥဒိယဘေးရညာချင်းမှာဘုန်းကြီးတကယ်ကမရမှာဝင်တတ်တယ်မှန်ပါဖြစ်ပြလည်းမဆုံးမှန်ပါမုန်းလည်းမမုန်းဘူးဆုံးလည်းမဆုံးတဲ့အချိန်မှာနိဗ္ဗာန်ဝင်လာတယ်မှန်ပါခြင်းနဲ့နိဗ္ဗာန်ပေါ်တယ်မှန်ပါဒီဘောကြီးသေချာမှာသေချာမှာပါတယ်ကမရတော့ဘာလို့လုံးနေတဲ့ပုဂ္ဂိုလ်တွေမျိုးဒီဆရာရည်စည်းပြောနေရပါလေဆိုတာကိုလည်းမှတ်ရမယ်ပါပါခိုင်လည်းမပြောဘူးပြောရမယ်တဲ့မင်းတဲ့ပုဂ္ဂိုလ်ကလည်းမောင်းနေသေးတဲ့ပုဂ္ဂိုလ်မှမဟုတ်ဘူးပါပါရှင်မကတ္တဝါကမေးတယ်ပါပါဘုရားမရှိသူကဘုရားကိုယ်စားလေပဲပ
တဏှာနဲ့တော့ကောင်းဆုံးကြီးပေါ်မောင်းနေရ။မှန်ပါဘူး။အဲ့တော့လူရင်ပြောကြပါစို့လို့ဆိုတော့ဘိန်းကြီးတရားဓမ္မကြီးဖြစ်ပြမြင်တဲ့အချိန်မှာခဲကြည့်လာတတ်ကွာလို့ခဲကြည့်တဲ့တချက်ချက်လာတတ်တယ်။မှန်ပါဘူး။ဥပါလိ။ခဲကြည့်တဲ့ကတချက်ချက်လာတတ်တယ်။မှန်ပါဘူး။ခန္ဓာကိုယ်ကအယောင်ရှင်းနေနဲ့ထွက်တတ်တကွာဖြစ်ဖြစ်အထွေမှန်တဲ့ဥရိယပြညာကမောင်နေလို့ယဉ်တန်လာတာကိုယဉ်တန်လာတော့ခန္ဓာကိုယ်ကအယောင်ရှင်းနဲ့ထွက်တတ်ကိုပေါ့အယောင်ရှင်းထွက်လာတော့ဟောဒါမက်ကထွက်လာတဲ့အယောင်ပဲဆိုပြီးဒီကလာမောင်နေဓမ္မညာရတဲ့သဘောပဲလို့ကိုယ့်ဟာကိုယ်ရှင်းပြန်မှန်ပါအယောင်ရှင်းအာရုံပြုပလိုက်ပါပါလေအယောင်ရှင်းအာရုံပြုပလိုက်တော့ဒါနဲ့ဝိပဿနာဉာဏ်ကခြူစင်လို့ခန္ဓာကအယောင်ဖွက်လာပါပါရှင်းရမလားခန္ဓာကအယောင်ဖွက်လာအဲ့ဒါကငမဲရပြီလို့ခြင်းပြီးဒကာဓမ္မတွေကရက်ပလိုက်တတ်တယ်အတုပေါ်ပါပါမပေါ်မရှိဘူးတဲ့သူသခတ်ကလေးပေါ်မယ်နော်ပါပါအံဂိတာတဲ့ပုဂ္ဂိုလ်လည်းပေါ်တယ်သာနော်ပါပါကံကွင်းဘာပေါ်တတ်တယ်လို့ဆိုဒီချက်ချက်ကဥရယပြညာမပေါ်တာလေမှန်ပါတခုတော့ပေါ်ရမှာမှန်ပါမောင်နေတတ်ကြပါနော်ကိုရှင်းလို့မှတ်ရဘူးလားမှတ်ရမှာဘုရားလုံးမှတ်ရဘူးလားဒါမှနိဗ္ဗာန်ရှင်းတယ်နိဗ္ဗာန်ကိုကြွယ်ပါအောင်နော်မှန်ပါအခုခန္ဓာကိုယ်ကရောင်ရှင်းထွက်တာကိုရင်ရင်းယောဂီပုဂ္ဂိုလ်ကအထုတ်နေတဲ့ပုဂ္ဂိုလ်ကငါတော့ပြင်မဲ့ရတယ်ခန္ဓာကိုယ်တော့အယောင်လေးထွက်လာပြီဆိုပြီးရက်ပဲအယောင်မဲ့ရတော့မှန်ပါအယောင်မဲ့ပါရပြလိုက်ကောင်းတယ်မှန်ပါပါပါရပြလိုက်တော့ဉာဏ်ရှိသေးရဲ့ရှိပါပါအယောင်ကတော့ဆွဲရဲ့မှန်ပါပါအဲ့ဒီမှာလဲတဲ့သူ့ဟာသူမဲ့ရလို့ခန္ဓာကအယောင်ထွက်လာတာပဲဆိုပြီးဒီကလာရပ်ပြလိုက်တော့ကိုတေတုဝံနိဗ္ဗာန်လည်းမဟုတ်ဘူးမှန်ပါမဲ့လည်းမဟုတ်ဘူးမှန်ပါဒီကိုင်းနဲ့မှန်ပါမဲ့လည်းမဟုတ်ဘူးတဲ့ပြည့်ပြည့်နေတဲ့ဥပဒနာမဲ့ရှိသေးတယ်မှန်ပါမရှိတော့ဘူးမှန်ပါအဲ့ဒီအချိန်မှာကိုင်းရအယောင်လေးပဲဖြတ်တတ်ပါ့။အဲ့ဒီရောင်ထွက်လာလို့ရှိရင်လေဒီရောင်ကြီးကိုတချို့ကဘယ်လောက်ဖြတ်တတ်ကြုံလို့မေးတဲ့အခါကျတင်းတင်းကိုတစ်ခုလုံးမှာဒီလိုလုံးကနေပဲရောင်ကြီးချဖြတ်တတ်။မှန်ပါ။တချို့ကြကလည်းတဲ့ဒီတိုက်ခုလုံးလမ်းအောင်ဖြတ်တတ်။ရှင်းမလား။မှန်ပါ။တချို့ကြတဲ့ကောင်းမြင်ကြအောင်လမ်းဘုရားသခင်ကရမဲကြီးဒီဖြစ်ပြမြင်တဲ့ညာလုံးကတော့အောက်ဝီစီကြအောင်လမ်းဖြတ်ဓမ္မကြီးကြအောင်လမ်းဖြတ်ရှင်းအဲ့ဒါကိုမဲ့ရလို့ရှင်းပြီးဒီကလာယောဂီပုဂ္ဂိုလ်ကအာထုံနေပုဂ္ဂိုလ်ရပ်ပြီးတက်တယ်ဒါမဲ့ရလို့အယောင်ဖွက်လာတာပဲဆိုပြီးဒီကလာအယောင်မဲ့လှဲ့ကိုဖြစ်ဖြစ်လှဲ့လေးရလှဲ့အာရတင်းတိမ်နေပဲလှဲ့တော့လှဲ့ပါပါအာရတင်းတိမ်နေပဲလှဲ့တော့တကယ်မဲ့ကောဟုတ်ပါရဲ့လားလို့ဆိုတော့ကုသရလေးရကြောင့်ဉာဏ်ကြည်လို့ထွက်တယ်မှန်ပါရှင်းရပါဘာဖြစ်လို့ပါလဲဉာဏ်ရည်ဉာဏ်ရောက်တာကိုသူကမြင်ရှင်လိုက်တယ်မှန်ပါအဲ့ဒီတေတုတွေကတေတုဆိုတာကဒီလောကတေတုကိုဘုန်းကြီးကပြောတာမှတ်ပါဘူးဒီကိုလုံးနေတဲ့ထဲတေတုကလားနှိမ့်ပြတာပြောပါဘောကြပါဒါဖြင့်ဩဃာသဆိုတဲ့အယောင်ဖတ်တတ်တယ်နော်မှန်ပါဟောလာလို့ဒီထဲကယောဂီတရားဓမ္မတွေကထွက်လာလို့ရှင်းတယ်ဒါမှမဟုတ်သေးဘူးဒီအယောင်နဲ့အဲခန္ဓာကိုယ်ဖြစ်တဲ့အကြောင်းပဲသူလည်းအယောင်ရုပ်ပဲအယောင်ရုပ်ရှင်ဖြစ်ပြဆိုလို့သူပြန်ရှိသဘောကြလားသူ့ဘာလို့ပြရသူ့ဘာနိစ္စတန်ရှုလိုက်တာပေါ့ဒီကပြန်ရှုလိုက်ရဒီစကားလားအဲ့ဒီကတက်သွားပြန်တယ်မတ်ချက်စမ်းရှင်းဓမ္မလာပဲမရှိဘူးတဲ့ဒါကခြေခုမှဒီတစ်ခုရင်လည်းလာတယ်နော်ဒီတစ်ခုမလာရင်လည်းဘာလာမှာတော့မေးတဲ့အခါကျတော့ပီတီပီတိလေးလာတယ်မှန်ပါအယောင်မလာတဲ့ပုဂ္ဂိုလ်မှာပီတိလာတယ်မှန်ပါပီတိလာတယ်ပီတိဆိုတာကတခါတခါခန္ဓာကိုယ်ကြီးကိုကြွားသွားပြီးဒီကလာပေါ်ပါပြီးဒီကလာစိတ်သိမ့်နေထားတယ်ကောင်းမြင်ပြန်တော့မလိုလိုဆရာမမသိဆရာမမသိဒီလိုလေးဖြစ်လာတယ်ဒါကသူတွေကဆိုတဲ့ဖြစ်ဖြစ်ကိုမြင်နဲ့ညာရောက်ဖြစ်ပေါ်လာအဲ့ဒီပီတိကိုလည်းဒကာဓမ္မတွေကဓမ္မစစ်လို့မြည်ဆိုင်။ဩဒါကဉာဏ်ကြည်လို့ဖြစ်လာတဲ့ပီတိပဲလို့ဒကာကြီးကယူလိုက်တာ။ရှင်းမလား။ဉာဏ်ကြည်လို့ဖြစ်လာ။ဖြစ်တဲ့ကောင်မြင်တဲ့ဉာဏ်ကချက်မြက်လို့။ပီတိငါးမျိုးလာပြလိုက်။
ဟုတ်ကပီတိလို့ခဏိကပီတိတယ်ဥပ္ပံဥက္ကဏိကပီတိလို့နော်ခရဏပီတိလို့ဆိုတာတွေမောင်းနေမလားမှန်ပါပါအဲ့ဒီလားလေရှင်လေဒီပီတိဝင်လဲဆိုပြီးတော့ဇာနိအဲတို့နားလဲပြီးဆရာသမားတင်ထားတယ်ဒါရီယာမတ်မဟုတ်ဘူးလောကုတ္တရာမတ်မဟုတ်ဘူးပြီးတော့မောင်းနေပေးချက်မှန်ပါပါပေးချက်ပြီးကရခုဖြစ်တဲ့ငုံနေခြင်းနေနော်မှန်ပါဥပ္ပံမသာရလိုက်ပါနဲ့မှန်ပါရှင်းကြရဲ့ဥပ္ပမသာရလိုက်ပါနဲ့လေသတိပေးလိုက်တယ်နော်မှန်ပါဘုရားရှင်တို့သူ့ဘာလို့ပြရမလဲသူ့ကိုလည်းဖြစ်ဖြစ်ရှင်နိုင်ရှင်မရှင်နိုင်ကိုယ့်ဖြစ်ဖြစ်ကိုလက်ဖလို့လိုက်ပါနဲ့မှန်ပါပေါ်ကြဘယ်နည်းရှိတော့ဩဘာသေးသေးဝညာနေစတခါတည်းကျတော့ညာကသိချက်လာပြီးကြလားဟုတ်ရှိပဲကလေးတွေစိတ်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 ပြီးလည်းကလာလာကိုပဲနေရညာကနှံ့ညာတော်နေညာအရင်ညာမဟုတ်တော့ဘူးဒါမြင့်ညာမို့တော့စူးစူးဆက်ဆက်မြင်တာပဲဆိုပြီးဒီလိုလေစိတ်ကြည်ကြီးမြင်တာလို့ရှင်လေဒီညာဟာမြင့်ညာလို့ကိုကမယူလိုက်ပါနဲ့နော်မှန်ပါဘူးဥပဒနာမဲ့ပဲရှိပါသေးတယ်မှန်ပါဘူးလောကုတ္တရာမဲ့ဟုတ်သေးဘူးဟုတ်သေးဘူးဒါကအရင်ညာနဲ့တော့မတူဘူးမှန်ပါတခါလဲထိုးထွင်းပြီးဒီကရသိလာတဲ့ညာအဲဒီညာကိုလေသူကအဓိကမပတိယုပကအဓိကမပတိယုပကဆိုတာကမဲ့ရတယ်လို့ထင်တယ်အလားတူလားမှန်ပါရှင်းမလားရှင်းပါဘူးဒါပြန်အဲ့ဒီညာလာလို့ရှိရင်လေဒီညာဟောဥပဒနာညာမဲ့ရှိသေးတယ်ရှုမြဲပဲတရားဓမ္မတွေရှုနေပါမှန်ပါဘယ်အဲ့လိုရှင်းမလားရှင်းပါဘူးဘယ်သူရှိသလားဟုတ်ပါဘူးဩဘာသရဲ့ညာရဲ့ပီတိဘုံရှိသလားဩဃာကေရှိကညာရပိတိယသာဝိကံပတိဒါတွေကြောင့်လည်းကွာတဲ့တုံနှုတ်တတ်ပါလေတဲ့ယောဂီပုဂ္ဂိုလ်မှာပတ္တိဆရာရှိရမတဲ့နဲ့ဖြစ်ဖြစ်ပြင်းပြီးကိုကကြောက်တဲ့ကြီးလိုပဲဖြစ်ကိုလည်းငြိမ့်သွားစိတ်ကလည်းငြိမ့်ပြီးဒီကလာနေဖြစ်ဖြစ်ပြင်းတော့ကိုငြိမ့်စိတ်ငြိမ့်ဖြစ်ပါဘုရားကိုငြိမ့်စိတ်ငြိမ့်ဖြစ်သွားပြန်တော့ဩဒါမက်စစ်မို့ဒီလောက်တော့မဲကိုယ်ငြင်းချင်းစိတ်ငြင်းချင်းဖြစ်တာပဲလို့ဆိုပြီးအလုတ်ရပ်ပလိုက်တတ်တယ်။မှန်ပါပါ။သင်္ချေဥဒိရရဲ့ဉာဏ်ရောက်လာတဲ့ပတ္တိကြီးပါ။မှန်ပါပါ။ရှင်းမလား။ရှင်းပါပါ။အဲ့ဒီရှင်းတာဒီကိုငြင်းစိတ်ငြင်းနဲ့အဲ့ဒါငြင်းနေရတဲ့ပတ္တိပဲ။ဒီပတ္တိကြီးလည်းဖြစ်ဖြစ်ပဲရှင်းတာပလိုက်ပါ။မှန်ပါပါ။ဉာဏ်ကသူကနိဗ္ဗာန်လောက်ပြီးရောဝင်လာ။မှန်ပါပါ။ဥပါလေ။မှန်ပါပါ။ဒါအမှန်တရားကြီးတဲ့တရားဆိုတာသတိပဲတရားဆိုတာအလုတ်ကငါအတွက်ပါဖြင့်ကိုင်းကမပြောမဖြစ်တဲ့အလုတ်ပါမှန်ပါပါဒီအန္တရာယ်ကဒကာဓမ္မတွေမတ်ထုတ်ခွင့်နဲ့ဆိုတော့မဟုတ်ဝင်လုတ်ပါမှန်ပါနိဗ္ဗာန်ဟုတ်ခွင့်နဲ့နိဗ္ဗာန်ဝင်လုတ်မှန်ပါမလုတ်ဘူးလားလုတ်ပါပါဒါကြောင့်ကိုင်းစိတ်ငြိမ့်နေလေပြင်းပြင်းပြီးဒီကလာမနေဘဲငြိမ့်ခဲ့တဲ့ပတ္တိကိုပဲဖြစ်တဲ့ရှိပဲမှန်ပါပါဒီကေကောင်နေနေတဲ့တရားကရှင်းနေတာပဲဖြစ်ဖြစ်မဆုံးသေးလိုက်နေရမလဲရလေမလဲရအခုတော့ဖြစ်ပြမြင်တော့ကိုငင်းစိတ်ငင်းနဲ့ဖြစ်တာနဲ့ပဲဟာဖြစ်ပြဒီကိုမှန်မှန်ရမရှိပဲသားဒီကိုငင်းစိတ်ငင်းလေးကျဉ်တတ်နေလို့ရှင်လေသောဓမပရိယုကကွာအဓိကမပရိယုကသူကနိဗ္ဗာန်လောက်ပြီးတကလားဝန်းလာတာမှန်ပါဒီတိရုသိစက်လို့ဧကဗုဒ္ဓများတော့မှမှန်နိုင်ရန်ကရှင်နေတော့ဒီလူတွေဝန်းလာမှန်ပါရင်းကြမှန်ပါအတုရင်တော့ဘုရားမှတ်မှန်ပါဘာဘုဂုတို့နာမှန်ပါဘာဘုဂုတို့ပါတော့ဘုရားတို့ဘာဝနာဘုရားဝေဟုပုဂ္ဂိုလ်တွေဆိုတော့ငုပ္ပံအခွင့်နဲ့ငုပ္ပံသူ့ရိုးကြံလို့ရှင်ဒီခေါ်သာကုယူသွားတာပေါ့မှန်ပါကုယူပါဘာဝနာဘုရားကုယူပါဘုရားကိုသူ့ကိုကမှန်မှန်မကောင်းဘူးမှန်ပါမရရလေးရှိပါဘူး။မှန်ပါပါ။အဲ့ဒီလေကာပ္ပတိစိတ်တဲ့ပတ္တိကြီးဝင်ပြီးကြလာလာပြန်လို့ရှိရင်လေစစ်တဲ့ထုတ်ပြီးဩငါဖြင့်မရခွေရလို့ကိုငိမ့်စိတ်ငိမ့်ဖြစ်တာပဲလို့ဆိုပြီးလက်ပြတ်ပြီးတော့မှန်မှကြည့်ပြီးတော့ငါမပုပ်ကိုပဲလို့ခြင်းပြတ်တယ်။မှန်ပါပါ။ပြီးတော့မက်ရှိဟုတ်ကဲ့။မှန်ပါပါ။အတုကဝင်ပြီးတောက်ရှက်လို့ကလပါဒီတုတွေကြောင့်ဉာဏ်ကအဖြစ်နေတော့ဘောလား။မှန်ပါပါ။ဒါကဘုံညာကရင်လာဖြင့်နဲတဲ့ဆိုဒီစုတွေကဖြစ်တာကြီးအမှန်ပါအဲဒီဘယ်လိုရေးကြည့်လို့ဟောနေလဲဆိုတာမပေါ်ဘူးဟောပါဘုရားလေဒီရေးရကဲ
အမှန်ကြီးပါတယ်ဆိုတာပေါ်ပြီ။ခမည်းတော်အလုံးလူသမားတွေကိုဆရာကရင်းနေရှင်းနေတော့လူသမားတွေကြီးဆိုတော့ဒါကဒီဆယ်ကြီးတစ်ချက်ချက်ကတော့လာမှာ။မလာရင်မမှန်ဘူး။မှန်ပါဗျာ။လာပြန်လို့မဖယ်တဲ့နဲ့မှန်ဘူး။မလာတဲ့တရားကမှန်ဘူး။မှန်ပါဗျာ။လာရတော့မဆိုရဲနဲ့လာပါဘူးအဲဒါလေးတွေဟာနောက်ကဒကာဓမ္မတွေဩရက်ကောင်းလာလားဒီဆိုလာလဲလာပါတယ်လာလို့မဖယ်တတ်ပြန်တယ်ဒါနဲ့တင့်တိမ်နေလို့ရှင်းတယ်အဓိမာနပုဂ္ဂိုလ်အဓိကံကနာမာနကြီးတယ်မှန်ပါပါငါမပုဂ္ဂိုလ်ဖြစ်ပြီဆိုပြီးဘောကမာနကြီးပြလိုက်တယ်မှန်ပါမှန်နိုင်မှန်ပါဘယ်နှစ်ရှိသွားလက်ရှိပါဘူးအယံတစ်ချက်မိတိတစ်ချက်ဉာဏ်ကြီးတဲ့ချက်ဉာဏ်ကခါတိုင်းကမသိဘူးဖိုးဖိုးလေးနဲ့ကိုသိပြီလားဟုတ်ပါဘူးဘာကြောင့်ဉာဏ်ကြီးရာချက်ကိုကြီးစိတ်ကြီးပြိဿတာတစ်ချက်ဘာကြောင့်မသိရလားသိချက်တော့ရတော့ပြီလို့မှတ်ထားရပါနော်ဟောပါတယ်ဆိုရဉာဏ်နေသောပိဋိယဆိုရကပတ္တိယသုခေနသာဘာတွေဆိုတော့စိတ်ချရောကိုရဲနဲ့သံသာပြီးနေလိုက်တာဒီဒုက္ခတွေကတကူလုံးကိုเสียอย่างดูกูเรียกเนี่ยยิ้มแจ่นเลยไล่ไปชื่อเป็ดนี่เหม็นมัดกันเนี่ยตะโกงชั่นน่ะตัวแรกก็ลาละติมามาตะบอดจ้ะตะโกงชั่นน่ะตัวแรกก็ลาละเปียนด้วยเลยอ๋อดานี่ก็ไปสุขียกสิก็ยัดติดตัดมามาไม่ยัดปั่นชิ้นเนี่ยใช่มั้ยก็ลุกเปียนมันทุกข์ใช่ชื่อเป็ดชุบกูผิดเปียนแล้วเปียนก็กูเห็นแล้วชุบเปียนมามาเอ้ยไอ้ไอ้ได้ปัตตะมังธรรมเอออดีตมาปฏิยุกตะลูกအဓိကမှာဆိုရဲဥစ္စာမရပဲနေရတယ်ချင်းမှန်ပါပရိယုကဆိုတာကတော့အလားတူမှတ်နဲ့အလားတူဝမ်းတယ်မှန်ပါရိမ့်ပြီလားနိဗ္ဗာန်မှတ်တယ်ကိုတဲ့နိဗ္ဗာန်ဘုရားနဲ့နိဗ္ဗာန်ထင်ရမက်စစ်ဘုရားနဲ့မက်စစ်ဖြစ်လာအောင်မောင်းသိဝင်လာတာလေရိမ့်ပြီလားမှန်ပါအဲမလာတော့ဖြစ်ဘူးတဲ့တခုလာရတာမှန်ပါလာပြန်လဲခေနိရှာနိကိုကြာတင်ပေးရမှန်ပါဒါကြောင့်ဒဂရမရဆရာကင်းလို့မညာပညာမရနိုင်ဘူးဆိုတာဒဂရိုင်းပေါ်လာ။ငါငါအိမ်လုံးနေဘာသူချက်ရှိဆုံးกว่า။ဘုန်းကြီးနေရတဲ့ပေါ်ပဲဆိုတော့ဒီလိုခလုတ်တွေတွေ့လာတဲ့ခါမဖယ်ရှားတတ်တော့ဒဂရိုင်းမနဲ့လို့။ညာမရဘူး။ရတယ်မ။အဲ့တော့ဆရာကိုဟောခဲ့တာဆိုတာကမောင်မင်းရဲ့ရှင်းတာ။ရှင်းတာပါ။ဘုမာကတ္တကမေးလို့ဆရာကဒီတုကြီးကြောင့်သိက္ခာပုံများမှာ။အဲ့ရတဲ့အဖြစ်နဲ့ကွာ။ဆိုတော့ပေါ်ကြသေးဘူးလားပေါ်ပါဘူးကဲဘယ်နှမျိုးရှိသွားကြလဲဆယ်မျိုးရှိအောင်ပြောပါမယ်နော်ဒေရမတို့အဲ့ဒါကဲဒီငါ့လူပဲထားပါအောင်လာရင်ရှုပ်ပြပေါ်ဗျာပေါ်ပြပြမပြောက်စင်နဲ့ပေါ်ပါရှင်းရပေါ်ပြပြမပြောက်စင်နဲ့နော်ပေါ်ပါစိတ်ကမှချမ်းသာလိုက်တာအပချမ်းသာနေတာမတူဘူးဖြစ်လားအဲ့တော့ဖြစ်ဖြစ်နေလို့ချမ်းသာတာရှိသေးတယ်ကိုယ်ကဖြစ်ပြက်လွတ်ပလိုက်လို့ဖြစ်ပြက်မရှိဘူးချင်းနေတာမှန်ပါချမ်းသာတာကိုလက်သွားလို့မှန်ပါရှင်းမလားအဲ့တော့ဒီချမ်းသာတာလေးဘုန်းကြီးတရားဓမ္မတွေကဘာလို့ကြာဒုက္ခကိုဖြစ်ပြက်ရှိမှန်ပါချမ်းသာတာဒုက္ခခေါ်တယ်နော်အဲ့ဒီဒုက္ခဘာလို့ကြာဖြစ်ပြက်ရှိပြက်တာပေါ့မင်းနော်ဖြစ်ပြက်ရှိမှသူ့အောင်သူဖြစ်ပြက်ဆုံးလို့သူသွားတာပေါ့မှန်ပါသဘောပါဒါဘာလဲဆိုတော့ဒေဓုဒဂိုင်းနဲ့ပါဆုံးမက်တူနိဗ္ဗာန်တူပါရှင်းရလားပါလာတာပါလေအဲနိဗ္ဗာန်လို့လည်းသူကလိမ့်ငယ်လိမ့်ငယ်ဒုနည်းရမက်စ်လို့လို့အဲ့ဒါအတုမဟုတ်ဘူးလားဟုတ်ပါဘူးဒဂိုင်းကရှင်းနတ်ပါလားရှင်းနတ်ပါဩဒုစရာဒီဆရာဘုန်းကြီးကမှခမည်းတော်ကိုလဲလဲပဲပဲနဲ့ဒီအန္တရာယ်တွေကိုတွေ့ပါလိမ့်မယ်တွေ့တဲ့အခါဖယ်ရှားပါဆိုတော့မတင်လို့ရှင်ဘူးလားတင်လားဟုတ်ပါဘူးတန်းလည်းတင့်တိမ်ပြီးကလာဥပါလေငါတော့သိကြပြီဆိုရင်ဆိုပါလားပါပါရှင်ရှင်ရောရှင်တော့ညာကတော့သိရပြရရှိပြီပါပါဒါတော့ဥဒညာမှုရှိပြီပါပါဒီကငါညာတော့မပါဘူးပါပါခုနကဒုက္ခဖြစ်တဲ့ဆုံးမြင်တဲ့မညာတော့ပါပါတဲ့တိုင်းဒီနာရင်တန်းအောင်ပြန်ပါပါဒါလို့ရောလို့နေတဲ့ခင်ကျတော့သေတုဝင်နှိမ့်ဆက်ပြီပါပါမတုဘူးနိစ္စတော်လားတော်ဒါဖြင့်ဒေဇာမောင်မမဟောတော်ကမတော်ဘာလဲနောက်ကဘာရောင်းလာလေအလုသမားပဲဖြစ်နေတော့ဆရာသမားမှပြောလို့ရှိရင်ဒုစရကတော်တော်ကိုခင်းမှန်ပါအခုတော့ဝိသတိဇာရကနဲ့
လုံလောက်ဗလားမဟုတ်ဘူးသိက္ခာရောများတော့ငါတော့ဗျာရန်တာဖြစ်တယ်များလိုက်ပါသိက္ခာရောဒီနေကမှရန်တာဖြစ်နေတာအရှင်ဘုရားကအမိတ်ရှိမှကောင်းမယ်လို့ရှင်မကတ္တဝါကသိချတော့မှန်ပါအဲ့ဒီအခုပြောရတဲ့ဥရိယဘေးရနေရာမှာတေဓုဝင်နှိမ့်ဆက်နေတယ်ကွာမှန်ပါတကယ်လားမှန်ပါဘယ်နေရာနှိမ့်ဆက်တာလဲဥရိယဘေးရဆိုတဲ့ဆရာဥပါရေကမှဖြစ်ပြနေတော့ဒီမြန်မုံညာကြည့်လို့လားညာမညာလည်းမဟုတ်သေးဘူးဥပါဒနာညာကနေလုံးတဲ့သခင်များဒီဒုက္ခချမ်းသာနေလိုက်တာများအလုံးတကာဓမ္မတွေမှတ်သူနတ်စည်းစိမ်နဲ့မလဲနိုင်ဘူးဆိုတာတောင်းလာတယ်မှန်ပါဘူးဘောလေးတော့ပြောင်းလာတယ်မှန်ပါဘူးသဘောကျလားနတ်စည်းစိမ်တဲ့ချမ်းသာရည်တဲ့ဒီခုသိချင်းချမ်းသာနေတာသိကလေးတွေရှုပ်ပြီးခုချမ်းသာလုံးနေနဲ့ကိုယ်နေလိုက်ရတာသူဖြစ်တဲ့ကောင်မရှိတော့ဘူးဆရာကသူသူညာလှဲ့သွားပါဘာချမ်းသာတဲ့နှက်တဲ့နှက်တဲ့စီရောက်သွားပါဘောကြချမ်းသာပြီးတဲ့နှက်တဲ့ပဲဖြစ်သွားတော့ဘူးမြစ်စ်ကောဟုတ်ကလားမဟုတ်ပါဘူးဉာဏ်စ်ကောမြင်ရဘူးမမြင်ရသေးဘူးနဲ့သူစိတ်ထဲမှာတခါတည်းကငါတော့ပြန်သွားတော့ပါဒီဆိုပြီးအဓိမာနနဲ့ရနေလိုက်နော်ဒီရင်ပေါ်တော်ရဲ့တော်ရောပေါ့ပြေလိုပြီးဒီကိစ္စဒီလိုအဓိမာနအဓိကကဏ္ဍမာနကကြီးတယ်ပေါ့ဗျာအဲ့ဒီမာနတွေနဲ့အချင်းကုန်ပြီးဒီကရာမျက်နာတတ်တယ်ဘာနာဖြစ်သေးရလားဘာကံခေတာကံဖြစ်ပါဘူးဒါကနှိမ့်ဆက်တာတော့ဖြစ်သေးတယ်အဲဒီလိုနှိမ့်ဆက်တာဆိုတော့ဘာကံအဓိကပဋိယူကလည်းအဓိကမဆိုတာကနှိမ့်ပါသဘောကျအဓိကငါဆိုတာမရဘူးကြီးလားရတာနဲ့ဒါနိဗ္ဗာန်ပဲယူပလိုက်မရဘူးကြီးလားရတာနဲ့နိဗ္ဗာန်ပဲယူတာနိဗ္ဗာန်တုပွားဖြစ်ဒီကိုညာလည်းမညာအတုပွားဖြစ်မဖြစ်ဘူးလားအဲမောင်နေလေးဆိုတာပြောရမယ်ပြောတကယ်ကမှမဟုတ်ပါဘူးဟောရမယ်ကဲဒါအခုလည်းတင်ပြီးဒီကရလာဒါနဲ့ဆိုတော့ဒီဆရာကမြင်ကြီးတဲ့ဥပဒနာမှာပုတ်တယ်။မှန်ပါပါဘူး။ကိုမြင်ကြောက်ကြတယ်။ကြောက်ကြတယ်။ဥမူကြီးတို့သိချင်းတော့ပါနော်။နောက်ပါဒကာဓမ္မတွေရော။မှန်ပါ။မှန်နော်။အေးဒီဆရာကမှတ်ရမယ်ဒီဥစ္စာ။ဒါကြိုက်တဲ့အလုသမားဟာဖြင့်အတိတ်ကပဋိယောဆိုတဲ့ဥစ္စာအားတဲ့အမှန်အရေးကြီးပါလေ။နော်။မှန်ပါ။ဟောနေမနခုရှိသွားလား။မှန်ပါပါ။ဩဝါဒေရှိရညာနေသပိတိယာသပတ္တရိယဒုက္ခေနသဩဝါဒေရှိရညာနေသပိတိယာသသုကံမေပတ္တရိယဒုက္ခေနသအတိမောက္ခေသပက်ခေအတိမောက္ခဆိုရလာရသေးတယ်ဟုဆရာဘယုံကြည့်လိုက်တာမှာကျုပ်ဖြင့်ဘယ်လိုကြည်ညိုနေနဲ့ဒီကြည်ညိုမှမသိဘူးသိယုံကြည်တာပဲဆိုပြီးဖြစ်ပြနေတော့ယုံကြည်ကြတာဆုံးဖြတ်ကြတယ်အကြည့်ကျလာတော့ဒီမှာအဲ့ဒါလေမောင်နေရမှာလေအတိမောကမှန်ပါသူလည်းမတင်းနေလိုက်ပါနဲ့မှန်ပါမတင်းနေလိုက်ပါနဲ့သူလည်းသုခပတိဘကပါပဲတဲ့မတ်တူပါလေမှန်ပါရှင်းမှန်ပါဒါလည်းမတ်တူပဲတဲ့ဆုံးဖြတ်ကြတယ်မှန်ပါဒီကံလေဒီဘုရားကြီးညိုတာကျွတ်တို့အရင်ကြီးညိုပုံနဲ့မတူဘူးဆိုပြီးဒီကုရရမြန်လုံးပေါ်လာတဲ့ကြီးကြီးလုံးကြီးပေါ်လေအဲဒီအဓိမောက္ခလေးဟာလေသရမအဓိကမပတိပကဆိုတာပဲမတ်တူလေးဖြစ်နေဝင်လာလို့ဒကာဓမ္မတွေကဒုစ္စာကိုနာမစေရဘူးလို့မာနမရှိလိုက်တာရှင်းမလားဥရဏေသကမ္ပတိပတိဟာတော့မောင်းနိုင်ဒီစိတ်တွေရုပ်နေတဲ့တိကအရင်ပြည့်မျိုးဘုနည်းနည်းမှမလွတ်တဲ့တိတွေတခါလေလာလိုက်တဲ့အခါကျလို့ရှိဦးဒါမဲ့ညာမို့တော့ဖြစ်တာပဲလို့လေကိုယ်စိတ်ကမှသင်တော်တယ်မှန်ပါရှင်းလားမှန်ပါမဲ့ညာမို့ဒါတော့ဖြစ်တာပဲလို့ကိုယ်စိတ်ကမှသင်တော်ပြန်လို့ရှိရင်လေခဏကအဓိကမှပဋိပဒါအဓိကမှဆိုတော့မရဘဲနဲ့ရပဋိပဒါကအလားမှန်ပါအလားတွေကိုမှန်ပါဗျာဘာသာပြန်လာပါလေဒါနဲ့မြန်မာလိုပြောကြတယ်ဒကာဓမ္မတို့အတုကိုအစ်စ်တင်မှန်ပါ
ရဲ့ပေါ်လာပေါ်လာအတူကိုအစ်စ်ခြင်းတယ်ဆိုတော့ရှင်းကြအေးတရားဒါကမောင်နိုင်တရားထပ်ပြောတယ်လို့မောင်နိုင်အယူမရှိပါနဲ့နော်အလုံးကမှားမှာပေါ်တာမှန်ပါပါအလုံးမလုံးတဲ့လူမှာဒါကလည်းပေါ်ရေးဆုံးတာမရှိဘူးမှန်ပါပါပေါ်ပေါ်ဟမ်မပေါ်လည်းမဖြစ်ဘူးကမပေါ်ရင်မပေါ်ရင်ကိုလို့တော့မှန်သေးတယ်မှန်ပါလားရှင်းမလားရှင်းပါဘူးဘယ်လိုကမှန်သေးရင်ဒါဒီ70တခုခုကိုမပေါ်ဘူးမှန်ပါလားမှန်ပါလားဖယ်လဲဖယ်တယ်မှန်ပါလားဒီမှာကဘယ်လိုလဲဘယ်လဲဖယ်ရမယ်ဆိုတော့ရိမ့်ပြီလားရိမ့်ပါလားအေးဒါကြောင့်ဒီနေ့တရားမှာဖြင့်ဩတော်တော်ကူညီတဲ့တရားပါလားတို့မှာမဟုတ်ဘူးနဲ့အရင်ကြီးနေပြန်လို့ရှိရင်တော့တဘောနဲ့မှာပေါ့မှန်ပါပါဆိုရကြည့်လိုက်ပါလိုက်တကယ်သူပေါ်လို့ရှိရင်ရှေ့မက်ဆေ့ရတော့ပါဘူးမှန်ပါဘူးဒီလိုပိစိကလည်းဒကာရမလည်းရှေ့ဖြေပြောက်ပလိုက်တော့နဲ့နာတော့ကြရမယ်ဟိုအကြီးမှာအတုအဝင်နှိမ့်ဆက်လို့အတုရင်ရလိုက်တော့အစ်စ်ရောက်သေးရဲ့မှန်ပါပါအဲ့ဒီမနဲ့နာဘူးမှန်ပါပါဟေးမဆုံးတော့သေးချာမှတ်ရမယ်မှန်ပါပါမှတ်တော့ပြီမှန်ပါပါလောရမှာกว่าได้อะรู้เสียวงเนี่ยดาริสิเปชุติกว่ามามาบาระมะสิเปชุติบาเด้สิเปชุติติการะญาณธรรมนี่เต็มแน่แท้กว่าบุญนี่ตันท่าได้จ้ะเนาะมามาบุญเนี่ยญาณนี่ลาได้มั้ยอุปกาญญานี่ก็มาญาณก็ทุ่งเนี่ยญาณนี่มาเอ้กูไม่โกโกติการะเนี่ยเสียธรรมပြောได้เนี่ยดีหน้ากูดาอุฏิเป้สุดาကိုယ်တိုင်သိဒီကရာဓမ္မတွေအတိုင်းဖြစ်ဖြစ်ရှိဖြစ်မှန်ပါပါမင်းသိရသူ့မိမဆိုင်နဲ့ကိုယ်ရဲ့နဲ့ကိုယ်နေလားမှန်ပါပါသူ့ကိုပြီးသွားတယ်မှန်ပါပါဘောကြီးကမှန်ပါပါနဲ့ကိုယ်နေရင်မှန်ပါပါဟာသူပြောက်သွားမယ်ဆိုတော့အခုမောင်းတိုင်းဩဝါဒေပြောညာနေရပီတိရကျဥက္ကမတိသတ္တရိယသူ့ချိန်မှကျအဒီမောက်ခေစသက်ခေဘုဒီမောကပါတော့သူကကြေကြရမယ်ဆိုပဲဆိုပြီးဆုံးနဲ့ချရတယ်ဆိုတော့ပါတော့တက်ခါဆိုတော့ဝရိယကလည်းမလေးဒီဖြစ်ပြနေတဲ့ညာနေရာမှာအထုတ်နေတဲ့ဝရိယကလည်းရှိကဝရိယမျိုးကမဟုတ်တော့ပြလိုက်တယ်ဆိုညာနဲ့တွတ်တွတ်ပြီးဆောက်လိုက်တဲ့ဝရိယကလည်းအဲ့ဒါမလွှမ်းရှားနိုင်တဲ့ဝရိယပေါ့လေဝင်ပြီးကလာတာတော့ဟောဒီဝရိယရှုငါဘုရားရှင်တော်ကဘယ်တော့မှမတွေ့ဘူးအခုချိန်မှတွေ့လာတဲ့ဝရိယဖခင်နဲ့ရနာမဖြစ်တဲ့ဝရိယပဲသူဒီဝရိယကိုလည်းအကြီးစားဝရိယဖြစ်နေတော့ဟာမဲ့ဘာမှမဖြစ်အဖြစ်ဖြစ်ချင်းချင်းဖြစ်တယ်ဘာကြောင့်ကျန်တဲ့ကိုရှိပြီမြင်လို့ပေါ်တာရှင်းရအဲ့ဒီဝရိယကိုလည်းဘုန်းကြီးတရားဓမ္မတွေကဘာလို့ပေါ့သူမရှိရင်ကိုယ့်ငကိုဖြစ်ဖြစ်ကြံရှုတဘောကြ။ကျပါဘာနဲ့ဘယ်နှချက်ရှိသား။ချက်ချက်ရှိသားပဲနော်။ကဲနိစ္စပေါ်လာမှာကတော့တရှိချက်ရှိချက်ပေါ်လာမှာလို့ဆရာဘုန်းကြီးကဟောရမယ်။တခုခုပေါ်လာမှာပြောတာ။တဘောကြ။ကျပါ။ချက်ချက်ကလုံးပေါ်မှာလည်းတခုခုပေါ်။ချက်ချက်မြင်နေတဲ့ဒီ၁၀ခုတည်းကတခုခုပေါ်လာမှာဆိုတော့သေချာမှတ်ပါ။ဘယ်တော့မှတော့ကမှနောက်မရှိခုဆိုတာမခုလို့ပြောတယ်သက္ကမေသက္ကာဆိုတော့သာပေါ်ပြီသူဥပ္ပခာတော်လာပေါ့သူဖြစ်တဲ့ကလေးတွေပတ်သိမှပြည့်မှပြင်းတန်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 ပြီးဒီကလာသူ့ပါရမီပါရဘူးပြင်းမှလည်းတော့လည်းမလာဘူးဖြစ်တဲ့ကလေးတွေကိုပေါ်လေခရိုင်လိုက်ဖြစ်တဲ့ကလေးတွေဟာပြင်းမှမပြင်းပြင်းနေတဲ့ကတော့မရှိဘူးလားအဲ့လိုရှိကြတဲ့တက္ကရာမိစ္ဆာတာဆိုတဲ့စေတ္တကဝင်ပြီးဒီကလာသူမဟုတ်အောင်လုပ်နေတာမှန်ပါမှန်မှန်လုပ်နေတာသဘောပါစေတ္တကပြန်ရလေးရရှိတဲ့သဘောပါအဲ့တော့မောင်နှမကမဟုတ်ဘူးတော့မြင်တော့အမြင်နဲ့တော့သိရှင်းတာပဲမှန်ပါဒါမှမဟုတ်ပြန်မှန်းမကင်းဘူးကင်းပြီးတော့မြင်တာပဲသဘောပါမှန်ပါဒါမှမဟုတ်ပြန်မှန်းလို့ရှိသေးတယ်အဲဒါမှမဟုတ်ပြန်မှန်းကင်းပြီးဒီကရာမြင်နေတယ်အမြင်ပဲဆိုတော့ဟုတ်ဟုတ်ပြန်ဟုတ်များဆိုတော့သင်္ခါရပဲဖြစ်တယ်မှန်ပါဖြစ်တယ်ဖြစ်တယ်ဒါကဟုတ်ပလားမှန်ပါအဲ့ဒါလေးလာတော့ကိုယ်လည်းဓမ္မတွေဆရာသမားကဒီလိုလူကိုဖယ်ရင်းကြီး
ပရိမပေးလို့ရှိရင်ဟိုသိတဲ့တန်းသိကြတာမြင်နေတာမဲ့ပဲလို့ဆိုပြီးရပ်လိုက်တယ်။မှန်ပါဘူး။တကယ်မရှိဟုတ်ဘူး။ဟုတ်သေးတယ်မာတဲ့ခေါင်းနဲ့ရက်ဆက်ပြလိုက်လို့ရှိရင်ဒီမှာအဓိမာနလွန်တဲ့မာနနဲ့ပဲကျန်းနေပြီကလား။သောတာပန်လည်းကမဖြစ်နိုင်ဘူး။မှန်ပါဘူး။မကန့်ကွက်လည်းမရှိဘူး။ကံွယ်လေဖြေချာမကံွယ်လေရှင်လေဥရိယဗျာညာမာတဲ့မပင်မလာရတဲ့ဒီကြာဒီရှာရုပ်ကခုခုလည်းဥရိယဗျာညာမှန်တယ်ပေါ်ကြမဖြေလို့လေရှင်လေဒီရင်တင်းတိမ်နေလို့ရှင်လေမတ်စုကမက်စစ်လုပ်ပြီးဒီကလာလှည့်စားလိုက်တာမှန်ပါဘူးဒါကြီးလည်းပေါ်လာပေါ်ပါရှင်းမလားရှင်းပါအဲ့မှာဒါကဥပ္ပခါထားတာနော်အမတက်ကလေးဒီသူဟာသူဖြစ်သူဟာသူပြနေတယ်ကိုကတိုင်းဒီကရာကြည့်နေတော့အိုးဒီညာမျိုးဘယ်တော့မှမရဘူးဇမန်းညာပဲလို့ဆိုပြီးဒီကရာလည်းမောင်းနေရက်သက်ပြိတ်တယ်မှန်ပါပါတကယ်ဆဲရမလားမရဆဲရမရဆဲရဘူးဆိုတာဘုံမြင့်တော့ပေါ်ဘူးပေါ်ပါဘူးဘယ်လိုလဲဟောဒီကရာဟိုဖြစ်တဲ့လေတန်းနေတာကိုတာမှုပြမှုကင်းပြီးကြည့်နေတာရှိသေးတာမှန်ပါပေါ်ကြတယ်အဲဒါပြန်ဘုရားရတော့မှန်ပါနောက်ကြတော့နိကန္တိဆိုတာလာတတ်တယ်နိကန္တိဆိုတာသံလေးမှန်ပါတဏ္ဍာဖြစ်တာဘယ်လိုလာလဲဆိုဦးတဏ္ဍာအယောင်နှစ်သက်ပြလိုက်ခန္ဓာကိုယ်အယောင်ထွက်လာရင်မှန်ပါအဲဒါနောက်မဲ့ဆိုင်ခုနကဟာတွေကိုပေါ်လိမှန်ပါတဏ္ဍာမဲ့တည်းပဲဆိုတဲ့နိကန္တိနှစ်သက်မှုခုနကကိုယ့်ဥဒ္ဓေကိုနှစ်သက်လိုက်လို့လားဘယ်နဲ့ကြောက်နဲ့ကြောက်တာကသူလုံးလာတတ်တယ်မှန်ပါဘုရားတပည့်ကျရေကူးပြေးလေဘုရားဘုရားတို့ကြောက်တာအဲ့ဒီခြေကူးကျမှလည်းကိုယ့်ကူကတော့ကိုယ်တော့ထဲလိုက်ပြီးတယ်ပါဘုရားမှန်ပါဒီတင်နောက်ဆုံးမှနှက်ကြတဲ့ဇလုံးကအဆိုးဆုံးပဲမှန်ပါရှင်းမလားရှင်းပါတယ်နှက်ကြတဲ့ဇလုံးကိုလည်းဥပါလေးတို့ကဖြစ်ဖြစ်ရှိပြီးမှန်ပါဟုတ်ဖြစ်ဖြစ်မင်းနဲ့မှန်ပါဒီရင်တင့်တဲ့မနေနဲ့ပြောတာ။မှန်ပါဗျာ။ဒါဖြင့်အဓိကမပိယပုဒ်ကအဓိကမဆိုတာကမရသေးနဲ့ရတယ်။မှန်ပါဗျာ။ပိယပုဒ်ကအလား။မှန်ပါဗျာ။အလားကြီးဖြစ်နေတဲ့အခါမင်းနဲ့အလားကြီးဖြစ်နေတာကိုမရသေးနဲ့ရတယ်ဖြစ်တယ်။မှန်ပါဗျာ။ရှင်းပါဗျာ။မရသေးနဲ့ရတယ်ဖြစ်နေတာဒီအဓိကမပိယပုဒ်ကလည်းခေါ်ရတဲ့သာလို့မြန်မာလိုပြန်လိုက်တော့မက်ဆက်မဟုတ်ဘဲနဲ့မက်ဆက်ဖြစ်တာ။မှန်ပါဗျာ။ရှင်းရမြန်မာလိုပြန်လိုက်တော့မဲ့ရမဟုတ်ဘဲနဲ့မဲ့ခင်တဲ့သဘောကမှတကွာသဘောပြရှာပြီးတော့ဒါကတော့လို့မဲ့လို့ရှင်းပြအတုပဲမှန်ပါဘယ်လိုလဲအဲ့ဒီအတုတွေကြဘုရားကဘုံနေတော့ရမ်းတာရှင်းများဘုရားကဘုံများလာတဲ့အခါကျတော့ဒီတုတွေသိစေတာနဲ့ကဒီတုကိုမခွဲခြားရတာနဲ့ရန်တာချက်နေတော့လေဘောလာကမှမကြည့်တော့ပဲပေါ်ရဘောလာကတော့မကြည့်ပါဘူးဒါကြဲ့ဒီဥပ္ပယပြင်းရတယ်လားထုတ်မှန်ပါဘူးပြင်းရရင်လည်းပဲသူမြင်ရပြီဖွေရပြီကိုချင်းကြတယ်ပေါ်ရဒါပေမဲ့ဒီသူ့တွေဘာလို့ပြတ်မလာဘဲနဲ့ဒီရှင်လူတွေကတခုခုမှန်တော့လားမလာသေးတယ်မှမှန်သေးဘူးမှန်ပါလားလာပြန်တော့ဖယ်ချရတယ်မှအချက်မရမှန်ပါမလာရင်ဘုရားပြေဟိုက်ကောမြင်တယ်ဆိုဒီခြေကူတွေကတခုခုတော့လာမှာအကုန်လာတယ်လို့မဟုတ်ဘူးနော်မှန်ပါဘူးခဲ့လိုက်မှန်ပါဘူးအကုန်လာရလားမှန်ပါဘူးဘယ်တော့လာရမလဲမှန်ပါဘူးဟုတ်လားအဲ့ဒီတခုခုလည်းခမင်းတို့ကဖယ်ရှားရမှန်ပါဖယ်ရှားလို့ရှိပြပဲပြန်ကောက်မှန်ပါဘူးဒါကတော့လည်းဘာပြန်ကောက်အဲ့ဒီကပြန်ကောက်လို့ဖြစ်ပြတယ်မြင်လို့အားဒီဖြစ်တဲ့ကိုဒီကိုမြန်လို့ကိုမုံလို့နော်မှန်ပါအဲဒါဒုက္ခသစ္စာပဲလို့ဘုန်းကြီးပြောတဲ့အချိန်ဖုံးပါပါတရားမှန်မှန်ပါဘောလားဟုတ်ပါဘူးအဲ့တော့ဘောရဲဘောရဲဥမာပြဒီဒီလူပေါ်လာတဲ့ဥမာပြဘယ်လိုပြရလဲဆိုတော့ဒကာကမကဒီဆောင်မောင်းလာနှစ်ခါပေါ်လို့ရှိတယ်ကွာကမ္ဘာကမှလည်းနှက်ကပွဲစဉ်တွေရှိပါလေ။ဘယ်လိုလဲဆိုတော့ရှိကြတယ်အမှန်ပြောဝေးရှိပေါ့မှန်တယ်။မှန်ပါဘူး။ကမ္ဘာကနှက်ကပွဲစဉ်ဆိုတော့ဒကာကြီးလည်းစားရင်းလို့ပါတယ်နော်။မှန်ပါဘူး။အမှန်ပြောဝေးရှိမှဆိုတော့
။ဒါနဲ့ကမ္မမေအကျူပိကာလဝါကျဒီဘွားတွင်ကြီးရှိတဲ့ဝတ်တေကုံဝတ်ရှင်ပိကာလအပြည့်အစုံပွဲဆိုကြပါလား။ဒီရှိပြဘွားဆိုကြပါလား။မှန်ပါ။အဲ့ဒီလိုသွားတဲ့ခါမှာတဲ့ရမတိုင်ငင်ကရွှေသူလုံရောင်းတဲ့ပုဂ္ဂိုလ်ကရွှေစိန်ပေါ့လေ။သေးရသွားတဲ့အခါကိုယ်နဲ့နက်ကဘောဇဉ်သွားမဲ့ပုဂ္ဂိုလ်တွေကိုယ်နဲ့အတွင်းကသွားပြီးဒီကရသေးတဲ့သူပြောပါလားသူပြီးဒီကရဝေရသွားတယ်လောရသသွားချပါတယ်တဲ့ခင်ဗျာကြီးလဲကြားတဲ့အခါကျတော့ဟိုကရှင်းနေတာပြောလိုက်များတဲ့ဒီဘောဇဉ်ကိုညီသွားမယ်ဆိုလို့ရှိရင်ဟုတ်ရှိရအဖိုးနဲ့ပါသွားမကောင်းဘောဇဉ်ကလည်းတိုးပါဆရာအများကြီးတင်တယ်တော့ကိုယ်ကလည်းဒီကနေနဲ့ဖားချင်မယ်ဆိုတော့အတုမကြိုက်ဘူးလေ။ကြိုက်ပါဘူး။တော့ဘယ်မှာပြည့်ကြပါရဲ့ဆိုတော့ခုဓာတုပိရာစိန်တွေကိုတလက်နဲ့တစ်ချက်ပြနေဒီလိုအောက်ဒီမှာဝတ်နေကြတယ်ဘုန်းကြီးရှိပါ့။မှန်ပါ။ဒီလိုမင်းနေကြတော့ဆက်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 တော့လာလာပဲ။မှန်ပါ။စိန်စစ်ကလည်းလာလာပဲ။ဓာတုပိရာလည်းလာလာပဲ။အဲဒီလိုအတုတွေကစိန်ထုပေါ်လာတယ်လို့ဒီပါပဲတဲ့။ဘုရားဓမ္မကရှင်ရုကနေဒီခုနဆွေးရကပြောလိုက်တော့ကောင်းစီလို့ရတာ။ဟုတ်ရတတ်တာဒီ။ဘုရားမြတ်မှာဝင်တဲ့ခါလေတိုးသေး။သဘောပါ။ဟာ။ဒီနေ့ရောတိုးတာပဲ။အဲ့ဒီတိုးတဲ့ခါကျတော့နောက်ဟောင်းနဲ့ဖြစ်ကုန်လို့ဆိုတော့ဒီပုဂ္ဂိုလ်တွေကခဲတို့ရှင်စစ်တွေဟာ။ခဲနုံနဲ့အယောင်ညာလေးဒူးဒူးရှင်းတတ်တာရင်းကွာသေးတယ်ဆိုပြီးတော့သူမြင်ဖြစ်ကြတယ်။ရှင်းရှင်းရှိတယ်ဒီက။မြုပ်ပဲဘူးလား။မြုပ်ပဲ။ဒီကရင်းလာတဲ့သူပဲကျင်းနေတော့တာဘူးတရေကာကဝိရဝဖြစ်ဘူးလားအဲ့ဒါကမှန်းမှုသွားတာရွှေရည်ချစ်ပြီးနေရရောက်မှန်ပါဘယ်လိုပဲရောက်နေရတော့ပြည့်ကြတာပေါ့ဗျာမှန်ပါဘုရားဝိရှင်မရှိတော့ဘဲခုမှန်ပါဒါကြေကမှန်းမှုလာတော့မှန်ပါအများဝတ်ဟုတ်တော့ရွှေရည်ဝင်လည်းအယောင်ကမချူမှန်ပါဒီလိုဖြစ်တဲ့မြုပ်ကလေးပဲကွာတဲ့ဒီမှာလည်းအချက်နဲ့ညာနေမြုပ်သွားတာမမဒီဆယ်ရက်ကိုမတ်ခံလိုက်တဲ့အတွက်ဘောရီမြုပ်ဖြစ်သွားတယ်မမပေါ်ရပါဩတာဖြင့်ဒီရဟန်းကိုဘယင်းတော်ပြီကလာဒီချက်ဘုန်းကြီးကဒေဝဆောင်ပြီကလာဒီနေရာမှာခလုတ်ဥစဉ်ရှိပါတယ်ဆိုတာမပြောလို့ရှင်ခင်ဗျားဒီကြော်ရမှာမဟုတ်ဘူးဟုတ်လားမမအဲ့ဒါခလုတ်ဥစဉ်နေခုချက်ခုရှိပါတယ်မမသဘောကြ။ဟုတ်ပါဘူး။အရင်တန်းထွက်လာလဲသူ့ကိုမဲ့လို့မခံလိုက်ပါဘူး။မှန်ပါဘူး။ပြန်လာ။မှန်ပါဘူး။ညံကြည်လာလို့လဲ။မှန်ပါဘူး။ဒီဖြစ်ပြနေဖြစ်ပြနေတဲ့ညာဟာဘယ်လိုကြည်ကြည်လဲမြင်မြင်မဲ့တော့မဟုတ်သေးဘူး။မှန်ပါဘူး။မဖြစ်မဟုတ်သေးဘူးပေါ့လေ။မှန်ပါဘူး။ဘုရားကလည်းမဲ့တော့ကြာဟုတ်ပါလား။မှန်ပါဘူး။နှစ်ထွက်လာတဲ့ကြည်ကြည်ဒီခန္ဓာကိုယ်ကြီးများကြောက်သွားမလို့ပေါ်ပါလိုက်တာ၊ကုယုံနဲ့လဲဖြစ်ပြနေလုံးပေါ်လာတော့အတီးမြူလိုက်ပါ။မှန်ပါဘူး။ဒေတုပဲ။မှန်ပါဘူး။ဘုရားလေ။သဘောပါရဲ့ပါပါပါဒီကြည့်ရဲ့အဲ့ဒီကိုကျင်းစိတ်ရင်းကလေးသွားလို့နဲ့လဲမတူပါဘူးဖြစ်ပြနေလုံးပေါ်လာတာလေမှန်ပါမတူပဲဆိုတော့သဘောကျတယ်သေရုပ်ပေါ်လေနော်မှန်ပါဒုက္ခရောချမ်းသာလိုက်လို့ဝမ်းနေမှာမတူဘူးဖြစ်ပြမြင်ပြီးဒီကတော့ချမ်းသာလုံးကြီးဝမ်းလာလိုက်တာလေနဲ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 ချမ်းသာတာမဟုတ်ဘူးအမှန်တန်ချမ်းသာတာဝမ်းလာတဲ့အခါကျလို့ရှိရင်ဒါမဲ့ရတယ်ချမ်းသာတာပဲလို့လေသင်္ကေတပြန်ပါမှာဒါလည်းမမင်းကဘာလို့อ่ะဖြည့်ဖြည့်ဒီလိုရှိပြီဖြည့်ဖြည့်ကြပါလားသဘောပါအဒီမောက်ကအဒီမောက်ကလည်းအဒီမောက်ဖတ်ဆိုတော့သုံးနေချာဩော်ဒါမှဒီဖြည့်ဖြည့်မှန်ပဲဆိုပြီးလဲသုံးနေချာတယ်နော်မှန်ပါပြည့်နေရမှတည်းနဲ့အဒီမောက်ဖတ်ဆိုတဲ့သဘောလေးကခန္ဓာနဲ့ပေါ်လာမှန်ပါဘုရားသုံးနေချာအဲဒါဒီအဖြစ်တည်းမှန်ပဲလို့သုံးပေချတော့ဘယ်မှာမှန်းလို့နိဗ္ဗာန်မှာမြင်လေပဲဖြစ်ဖြစ်မြင်တော့ပေါ်လာတာကိုအဲဒီအစ္စာကိုလည်းအဲကိုမတ်စ်ခြင်းပြီးဒီကလာဒကာဓမ္မတွေကသုံးချလိုက်မယ်ဆိုလို့ရှိရင်ရွှေရုကရွှေစစ်ဖြစ်တော့မှာမှန်ပါဖြစ်ပြီဒါနောက်တော့ပြန်ပြောလာတော့ဒကာဓမ္မတွေနောက်တစ်ခေါက်ပြန်ပြောတာဒုက္ခနာသာဟုတ်ပါသေးရှင်ညာနေရပိဋိယစက်ဘဂဝိယဒုက္ခေနစအဓိမောက္ခေစပက်ခေဥပဒနေစကမ္မတိပဋိပယကလည်းအရင်သတိမျိုးပေါ့ဘူးမှန်ပါစိတ်ပဲကလေးနဲ့စက်ခနဲ့စက်ခနဲ့စက်ခနဲ့တော့ပဋိပယလမ်းလာပဲနော်ဟောဒီတိတိယမဲရတဲ့ဖြစ်တဲ့သတိမျိုးလို့လည်းမယူလိုက်ပါနဲ့မှန်ပါ
သဘောကြ။ကျ။ဒါကဝိရိယရလေရှုဝိရိယနဲ့မတူဘဲနဲ့ဒါကလည်းမြန်မွန်ရှင်ရှင်ပြီးဒီကရဝိရိယတွေပို့ပြီးကြတာလာလိုက်တော့ဟောတဲ့မနဲ့ရှင်တဲ့ဝိရိယပဲစိတ်တည်းအထုတ်နေလေရတာရှုဝိရိယမျိုးမဟုတ်ဘူးနော်အခုဝိရိယကအကြောင်းကိုပဲမနဲ့ရှင်တဲ့ဝိရိယဓမ္မရဲ့ဆိုပြီးဒီကရဒီဝိရိယသက်သန္တာနဲ့သူမရှုခြင်းဖြစ်တတ်တယ်မှန်ပါပါဒါပြန်မောင်နိုင်တော့ဒါလည်းအတုပဲမှန်ပါသက်သာမရတာတာလေ။အိုးဖြစ်တယ်လေကြည်ပြီးတခါတဲ့အဲပြမခြင်းလည်းမရှိ၊ဒါခြင်းလည်းမရှိပဲနဲ့သူ့ဟာသူဖြစ်နေတော့အဲဒါသက်သာမရတဲ့ဒါရှင်သိလို့ခေါ်ပါတယ်နော်။မှန်ပါ။အဲ့ဒါလေးကိုဒကာဓမ္မတွေကမဆက်ခြင်လိုက်ပြန်လို့ရှိရင်လေရှင်သူကလာပြီးသွားမို့လားလို့မှတ်လိုက်။ရှင်သူပြောက်။ဘာပေါ်ရ။ပြောက်ပါ။ပြီးတော့နိစ္စတဲ့ဒီတိဒါလည်းလာတတ်ပါလေ။နှစ်နှစ်ကလေးတဏှာလည်းလာတတ်ပါလေ။နော်။မှန်ပါဗျာ။ဒီအခြေအနေကိုတခုပေါ်တာကိုကနှစ်ကလေးလို့ရှင်းလေ။ပေါင်းနေဖြစ်ဖြစ်ဉာဏ်ထဲမှာတဏှာကဝင်တိုးပလိုက်။မှန်ပါဗျာ။တဏှာကဝင်တိုးပလိုက်ကြတော့လေဒီတဏှာလေအဲဒကာဓမ္မတွေမိတ်အန္တရာယ်ပဲဆိုတာကိုသဘောကျ။မှန်ပါဗျာ။ဒီမတ်တုလိုလိုဝင်လာတာပဲနော်။မှန်ပါဗျာ။ဒီပြီးတရားတို့ကတော့ဖြင့်နှစ်ပြလိုက်တာဆိုတဲ့သဘောလေးရတယ်တဏှာကဝင်ရှုပ်။မှန်ပါဗျာ။အဲဒီကျေခုလာတိုင်းလာတယ်။အဲဒီလိုမဆိုင်ဖဲနဲ့ခုဖြစ်ဖြစ်မပြောင်းနေရဘူး။မှန်ပါဘူး။သဘောကျ။ကျေခုလာတိုင်းလာတိုင်းအဲဒီဖြစ်တဲ့ခဏတိုင်းမှာလူတို့ကဘာလာတယ်နေနေအယောင်ကလာလာခပိတိကလာလာမောင်နိုင်ကခရီးမဆိုင်နဲ့။ဘုံညက်တော့ခရီးမဆိုင်နဲ့။နောက်ကတရားဓမ္မတွေကခရီးမဆိုင်ပါနဲ့။မှန်ပါဘူး။ခုဖြစ်ဖြစ်နေတာကိုနေပါ။မှန်ပါဘူး။အဲဒီဖြစ်တဲ့ခဏတိုင်းဒီမှာတက်ပြီးကြတာဥရေဘုရားနေပြီအပြည့်ကြီးမြင်လဲကောင်းပါ့။မှန်ပါဘုရားအင်းဒါရီကလေးတွေပဲခြံမှာကောင်းလား။အရင်ကအပြည့်တွေခြံလာရင်ကောင်းပါပါ။ဘုရားအရင်နေကွေနဲ့ကြီးမွေလာရင်ကောင်းပါပါ။ကောင်းပါပါပဲ။နောက်ကြရကကြရရင်တဏှာရုပ်ခါရှိတဲ့ဓာရီဥက္ခာထားနိုင်ရင်ကောင်းပါပါ။အင်းနောက်ကြရမနဲ့လေရတဲ့အနုရောမညာလေးပေါ်လာရင်ကောင်းပါပါ။ကောင်းပါပဲ။နောက်ကြရဖြစ်ဖြစ်ဆုံးတဲ့သစ္စာမြင်ပြီးကြရရင်ဒီရသစ္စာတွေပဲဆိုပြီးဆုံးသွားတဲ့အဆုံးမှသာလဲဒကာကြီးနဲ့အဖြစ်တယ်။မှန်ပါပါ။ဒုက္ခသစ္စာပိုင်နေနေနေပြီးဒီကရဖြတ်ဆိုဆုံးသွားတဲ့အဆုံးမှသာလဲကိုမြင့်မက်စီဘောရ။ဒါပြန်မတ်တုကကနခုပါ။အဲရှယ်ခုကျေရောပြီးမှလဲမက်စီတူ။မှန်ပါပါ။ရှင်းလား။ဒါပြန်ရေးစင်ကဇမကတ္တဝါကြီးကမေးတယ်မေးတယ်မေးတယ်တေရုစိတ်ဆက်နေတယ်ဟိဒါကြောင့်သိက္ခာပုံနဲ့တန်းကလည်းရာဖြစ်ကြမှန်ပါနောက်ကြတော့တေရုတွေကနှိမ့်ဆက်ဖြစ်ကြတာလားလာတော့အခုပြောတဲ့ဆက်ချက်ကတေရုမှန်ပါရွှေရုကနေပြီးကလာရှင်စိတ်ကိုမလုံးနိုင်ဘူးလားမလုံးနိုင်ပါဘူးသဘောကျလုံးနိုင်တော့သူကရေးလည်းပေါ်သေးတယ်ဝတ်တော်လည်းပုံမှန်လည်းရှိသေးတယ်ဝဲရတူသေးတယ်တခုခုဆိုတော့မပြောကြရမရှိဘူးဆိုတော့ငောင်းမို့လားမှန်ပါငောင်းမို့လားမှန်ပါငောင်းမို့ပါလေဆိုတော့ဒကာဓမ္မကရေးမိတယ်မှန်ပါငောင်းမို့လေငောင်းမို့လေမဟုတ်ဘူးမပြင်သစ်ချက်မှားတာကြီးအများကြီးတွေ့ရမှန်ပါခြေကလည်းချောင်းအရင်ကလည်းကောင်းအချိန်ကလည်းကြီးဆိုတော့ဘုဘောအဲကျတော့ငုံလေတဲ့နေကြတော့ချောင်းနဲ့ရှင်ပြီယူလဲမှန်ပါဟုတ်လားအဲ့ဒါကိုနောက်နိုင်ငံမကပါကြားရည်ကိုသိချင်ဟုတ်ပဲဆိုလို့ရှိရင်စစ်လို့ဘုဟုဆရာပြောက်အောင်မှန်ပါပြောက်တယ်ဘုဟုကစစ်စစ်စင်စင်စင်မှမရှိပဲမှန်ပါစင်စင်ရလို့ရလောကမှန်ပါခဲ့ရည်မလိုပါဘူးစင်စင်အလုံးတစ်ပေါင်းတစ်ခုရလို့ဘယ်နဲ့နေရလဲငယ်ရင်ဖြင့်စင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 ်မနေနဲ့ကြီးလာရင်ဘယ်နဲ့လုပ်ကြခဲရင်ပါလေဆိုတော့ပေါ်ဘူးလားခဲတော့ဖြင့်အခုအတုမနှိမ့်ဆက်သိခင်တော့ရောက်ပြည့်ရတယ်ဟုတ်လားရှင်းလားရှင်းပါအခုတကယ်နဲ့မမဟုတ်ပါရဲ့မောင်တွေကလေခွန်လဲသေးဘူးပါမှန်ပါရောက်ပြည့်အတွက်ရှာနိုင်လေရှင်းပါမရှာနိုင်ဘူးလို့ပဲတဲ့ဒီမှာဘယ်ဝင်လဲရတယ်ဟိုမှာလည်းမင်းများပုံညာပါလေအဲ့ဒီလိုက်အတုနှိမ့်ဆက်တာနဲ့ဘယ်ဝင်လဲရတယ်မှန်ပါတကွာလဲလဲတာလားဘောအများကြီးကလဲသွားတယ်မှန်ပါနားဟုတ်လားနားပါဒါဖြင့်ဒဂရမရုပ်ကိုယနေ့ဆုံးလာတာဘာပါလိမ့်မလို့လို့မေးရတာ။အိုးသူ့လုံးကမှနောက်ရှက်မလာလည်းမဖြစ်ဘူးလေ။လာပြန်လဲကျော်သွားတယ်မှာတဲ့။မှန်ပါဘူး။မလာလဲ။မလာဘူးပြောရရင်မရောက်ဘူး။
လာပြန်ကောလောရမှာမဖေးကြက်လို့ကျင်လဲကန့်ကျင်နေတယ်သဘောပါကြခဲလိုက်နေရကြနေရကြကျင်အဓိကမပฏิယုကကိုယနေ့ဟောမှန်ပါအဓိကမဆိုတာမရဖဲနဲ့ရတယ်ပฏิယုကကအလားတူကနှိမ့်ချက်မှန်ပါမရဖဲနဲ့ရတယ်လို့အလားတူကနှိမ့်ချက်ပါတရားဓမ္မတွေသဘောပေါက်ပါမညာဘုံညာမရဘဲနဲ့ရတယ်လို့အလားတူပါဖြစ်ပါလေမရှိပါဘူးတရားကြီးပြတော့ဇာဝန်ကကောင်းနေပါတရားကြီးလည်းမရှိကလို့ရှင်းဖြင့်မောင်းတိုင်းသွားဘူးပါငါကတရားဓမ္မကိုလည်းသုံးလိုက်ချက်ပါဘုရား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 အဲ့တော့ဓာရီကလည်းသိပြီးဒီကရဘုန်းကြီးတို့တရားဓမ္မတွေကအာသမလို့ရမဖြစ်တယ်လို့ဆိုမဖယ်ရင်မဖြစ်တယ်လို့ပါရလာလိမ့်မယ်ဖယ်လို့ဖယ်ရမယ်ဆိုတော့သဘောပါကြအာရှင်းမင်းနော်အဲဒီနေ့ဒီရင်တော့ပါ